TV ရှင်းမှာထိုင်ပြမလို့ပဲမြစီမာ TV ရဲ့အစီအစဉ်တွေကိုကုန်ရှိရုံနဲ့မြစီမာ application ကနေတိုက်ရိုက်ကြည့်ရှုလို့ရနိုင်ပါပြီ။ထုတ်လွှင့်ပြီးသားအစီအစဉ်တွေကိုလည်းအချိန်မရွေးပြန်ကြည့်နိုင်ပါတယ်။ Audio Sync နဲ့အသုံးပြုနိုင်မှာဖြစ်ပြီးတော့မြစီမာ application ကိုအမြန်ဆုံးရယူလိုက်ပါ family ပင်ငံလီယာကိုနိုင်ငံတို့မှာနေဒီနေရာပင်ငံလီယာတစ်ပတ်နိုင်ငံဝင်လာတဲ့ပင်ငံလီယာဆိုတော့ problem စစ်တာစစ်ပြီးရင်အဲ့ဒီပင်ငံလီတွေကိုကိုနိုင်ငံဖြစ်ဖြစ်ခြားနိုင်ငံဖြစ်ဖြစ်ဒီစဲဥနဲ့အရေးယူပါတယ်ရေးပြီးတော့တစ်ပတ်နိုင်ငံဖြစ်တယ်ဆိုရင်သက်ဆိုင်ရာတန်ယုံနေကောင်စီယုံနေလည်းညှိနှိုင်းပြီးတော့မှသူ့နိုင်ငံသားဟုတ်မှုတည်ကြောင်းပြန်တော့ conference လုပ်ပါတယ်စစ်ဆေးပါတယ်ပြီးရင်တချို့ကိုလည်းပဲသူ့နိုင်ငံချို့တည်ကြောင်းခိနေပြန်ပို့လာရှိတယ်တချို့လည်းပဲနေဆက်ကနေမှလန်နေခန္ဓာတွေမှာနိုင်ငံညှိနှိုင်းပြီးတော့မှကုန်လမ်းပြန်ပို့တာရှိပါတယ်။အားလုံးကိုပြန်ဖမ်းမိတဲ့လူအားလုံးကိုပြန်ပို့နေပါတယ်လို့ပြောချင်ပါတယ်။ဟုတ်ပြီ။ဟမ်ခမကြီးလောလောဆယ်ရှိတယ်။အဲအများအားဟိုလေပို့နေခါကျတော့ဟိုအတိကျတော့ဝင်ကြီးနေတဲ့ကောင်းလို့မရှိဘူး။ရုံးမှာတော့ရှိပါတယ်။နော်ရုံးမှာတော့ရှိပါတယ်ပြန်ပြောလို့ရပါတယ်။ပြည်ထဲမှာကနေမှဥမာဝူးတော်မောင်းတော်ဒေသရောက်တော်ဒေသနေမှတချို့ဟိုနိုင်ငံတွေနေလေလေအထောက်ထားအမပါပဲနဲ့ MV ကတ်ဒီဘာမပါပဲနဲ့ဒီကုန်းလန်းကနေရေလန်းကနေမှဒီမှပဲပို့ကူလာတာရှိပါတယ်အဲ့ဒါကိုလည်းပဲတွေ့တဲ့နေရာတွေမှာအဲဖန်းစီပြီးတော့မှတည်စေဥပဒေနဲ့ရေးယူပါတယ်ရေးယူပြီးရင်သူတို့ biometric data တွေ biographic data တွေယူပြီးတော့မှသူတို့ရဲ့မူလနေထိုင်တဲ့မြို့နယ်တွေကိုအစဉ်လက်ဆင့်ကမ်းပြီးတော့မှပြန်ပို့ပါတယ်ပုံမှန်ရှိတဲ့ကြည့်ရအုပ်ချုပ်ရေးမှုတွေမြို့နယ်အုပ်ချုပ်ရေးမှုအစဉ်ပြန်ပြီးတော့မှအပ်ပေးပါတယ်အချို့ကလေးငယ်တွေပါလာတယ်ကလေးငယ်တော့ဥပရိယအေးအေးယူလို့မရတဲ့အတွက်သူတို့ကိုလူငုံနာမှာခဏထင်းထင်းဆောင်ရှောက်ပါတယ်။တမတ်ကာလပြီးတယ်ဆိုရင်တော့သူတို့ကိုလည်းပဲစနစ်ကျပြန်လဲပြီးတော့မှသူတို့လာခဲ့တဲ့ကြေးရွာတွေသူတို့နေခဲ့တဲ့နေရာတွေကိုပြန်ပြီးတော့မှပြန်ပို့ပါတယ်။အခုဒီနေ့အတွက်မှာဖမ်းမိတိုင်းစိတ်လာပါတယ်များလာပါအထူးဖြင့်အခုလိုပွင့်လင်းရာတည်မှုကမျိုးပါလေ။အချို့ပွဲစားတွေလူမောင်ခိုးတယ်လည်းပို့တာရှိတယ်။ကျောင်းတောင်ကျော်လန်းလမ်းတောင်ကျော်ပြီးတော့မှရုံးမကျော်လာတယ်အချို့ကလည်းပဲရေလန်းခီးရလာတာလည်းရှိပါတယ်။အဲ့တော့အဲ့ဒါကိုလည်းပဲစီမံချက်ချမှတ်ပြီးတော့မှအဲပြီးဆိုရေးဖန်ဆင်းရေးကိုလည်းဆောင်ရွက်နေပါတယ်